Okay, အားလုံးပဲမင်္ဂလာပါ Real Native 101သင်ခန်းစာနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကဗာပြီးသွားပြီလဲဆိုရင်အဲ cloud ဒီ on off state chain ရဲ့ user ရှိမရှိစစ်တယ် user ရဲ့ object ကိုဘယ်လိုပြန်ရောလဲကျွန်တော်ပြပြီးသွားပြီပြီးသွားရင်အဲ activity indicator ရဲ့ high show တွေလဲကျွန်တော်ဒီမှာ animate မှာလာပြီးတော့ visible ပါညာ use state နဲ့ထည့်ပြီးသွားပြီပေါ့နော်အဲ့ဒါပြီးသွားပြီဆိုရင်နောက်တစ်ဆင့်ကဘာလို့ကြာမလဲကျွန်တော်ရဲ့အဆင်မပြေတဲ့ behavior တွေ navigation or navigate ရဲ့အဆင်မပြေတဲ့ behavior တွေကျွန်တော်ကြည့်ကြမယ်ဘယ်လိုအဆင်မပြေတာလဲအဲ့ဒါလည်းမကြိုက်တာပဲကွာဒီ double click ဝင်နေတာဆိုးရလိုက်တာကျွန်တော် refresh လုပ်လိုက်မယ် app ကို refresh လုပ်လိုက်ပြီဆိုရင်စောင့်ကြည့်လိုက်မယ်ပေါ့နော် app ကို refresh လုပ်လိုက်ရင်တော့ဘာလို့မလဲအလုံးတစ်ချက်လဲမယ်အလုံးလဲပြီးသွားရင် line ကောင်းနေဆိုရင်အဲလုံးလဲပြီးသွားရင် user ရှိရဲဆိုရင်ဒီ home screen ကိုရောက်မယ် user မရှိဘူးဆို login screen ကိုရောက်မယ်ပြီးသွားရင်ဘယ်ဟိုပဲရောက်ရောက်ကျွန်တော် back cloud နှိပ်ပြီးထွက်ကြည့်လိုက်မယ် back cloud နှိပ်ပြီးထွက်လိုက်ဘယ်ရောက်သွားလဲဆိုခုနကဒီ app.load ဒီ screen ကိုရောက်သွားတယ်အဲ့ဒါဘာလို့လဲဆိုတော့ navigation တော့ navigate ကြောင့် navigation တော့ navigate ကပါလဲဆိုတော့ तू ကဟိုဟာကြံတယ် history ကြံတယ်ကိုဘယ်ကလာခဲ့တာလဲဆိုတော့ history ကြံတယ်ဟုတ်ပြီနော်ဘယ်ရလာခဲ့ဆိုရယ် history channel ကျွန်တော်အဲ့နေရာမှာ back cloud သွားနှိပ်လိုက်တာ ਨੇ ဘာဖြစ်သွားလဲဆိုတော့အဲ့ကောင်ကငကိုလာခဲ့တဲ့နေရာကိုပြန်ရောက်သွားတယ်ခုနက home screen ကိုသွားပါဆိုပြီးတော့ navigate လုပ်ခဲ့တယ်ဒါပေမဲ့ back cloud နှိပ်လိုက်တဲ့အချိန်မှာ home screen ကနေဘယ်ရောက်သွားလဲဒီသူ့ရဲ့ငကိုလာခဲ့တဲ့နေရာဖြစ်တဲ့ app loading screen ကိုပြန်ရောက်သွားတယ်ဒီမှာ loading ဆိုတဲ့စာရေးပေါ်တယ်ဒါဖြစ်တယ်လားဒီကနေပြီးတော့ဘယ်မှဆက်သွားလို့မရတော့အတိုင်းပတ်နေပြီ okay နော်အဲ့ဒါဖြစ်တယ်လားဆိုမဖြစ်သေးဘူးလုံးဝမဖြစ်သေးဘူးအဲ့တော့ဘယ်လိုလုပ်ကြမလဲအဲ့တော့ဘယ်လိုကြမလဲဆိုရင်ကျွန်တော်လုံးဆရာရှိတာ navigation တော့ navigate ကိုမတုံးဖို့ပဲရမယ်ဘယ်လိုလုပ်ရမလဲသူရဲ့ navigation တော့ navigate ကတုံးတဲ့ history ကိုကျွန်တော်ဖြတ်ရမယ်အဲ့ဒါဘာလို့ခေါ်လဲဆိုတော့ reset လုပ်တယ်လို့ခေါ်တယ် navigation တော့ navigate ကို reset လုပ်ရမယ် navigation ဟုတ်ပြီအဲ့ဒါဘယ်မှာဖြစ်လဲဆိုတော့ကျွန်တော် navigation ကိုပြန်သွားမယ်အဲ့တော့ navigation TIOR navigation reset react navigation okay အဲ့ကိုတော့ကြည့်မယ်ဒီပဲရောက်လာလားဒီလိုသွားမယ် stack action เนาะ stack action reference တူတူပါပဲအပေါ်ဟာနဲ့အော်ဒီမှာ version တွေ့လာတခုရှိရ react navigation ရောက်နေသူက react က version ဘယ်လောက်သုံးလဲပေါ်တယ်ဒီမှာ2 version 2ဖြစ်နေကျွန်တော် version 2မသုံးညောင်ကျွန်တော် version 5ကိုပဲသုံးညောင် version 5ကိုသွားမယ် version 5ကိုသွားပြီးသွားရေဆိုသူကပြောက်လဲ stack action ကိုရောက်သွားတယ် stack action မသိချင်ဘူးhello react navigation moving between screen ကိုတက်ကြည့်မယ် screen တစ်ခုနဲ့တစ်ခုကြာအောင် move လုပ်မယ်ပေါ့နော် shift ဟိုဘက်ဒီဘက် shift မယ်တော့ဒီ line ကဒီမှာ tick ဖြစ် okay moving between screen နဲ့ကျွန်တော် moving between screen မှာပါတယ်ပါလေ navigation တော့ route going back ပါတယ်ပြီးတော့ owner လေးကိုသွားမယ်ကြည့်အောင်ပေါ့နော် navigation to a route multiple timenavigate to a new screen ပါတယ်ဆိုတော့ navigation.navigate detail screen သွားမယ်ပေါ့ဒါပါတယ် route multiple time ခဏသွားမယ် multiple time ခလုတ်နှိပ်သွားမယ် okay နောက်တစ်ခုက push ပါတယ် navigation.push ကပါလဲဆိုတော့သူကဒီမှာပြပေးထားတယ်ခလုတ်လေးနှိပ်လိုက်အဲဒါဟိုဘက်ဒီဘက်ရွှေ့လို့ရဟုတ်ပြီ going back နောက်ပြန်ဆုပ်ဒါ back ခလုတ်နဲ့အတူတူပဲ navigation.going back ပါတယ် summary ရဲ့ဒါပဲလား where is reset လိုအပ်တယ် passing parameter header button nasty next step ထဲမှာပါတာ next step ထဲမှာလည်းမပါဘူးအဲ့တော့ဘယ်မှာပါလဲဆိုတော့က react hook ဒါက why အဲ့တော့ကကျွန်တော်ဒါနောက်ပြန်ဆုံးမယ်ကျွန်တော်တို့ကဒီတဲမှာမပါဘူး version 2မှာပါမှာလား version 2ကဟာသုံးလုံးမှမရ stack push ဒါရင်မကြိုက်သေးဘူးဟိုရင်တော့ကတော့ပါသုံးလဲဆိုတော့ဒီ replace သုံးတာဒါပေမဲ့ replace ကမရတော့ dispatch တွေထည့်သုံးအောင်တော့အဲ့တော့ဒီ replace မသုံးတော့ replace မရတော့ကျွန်တော် reset ကိုတုံးနေတာအဲ့ reset ကပဲမှာလဲဒီအပေါ်ဆုံးနဲ့မှာပဲပြန်သွားကြည့်အောင်မယ် navigation action ဟောဒါအမိုင်းလဲနေversion 1ပဲပြန်ကလာပြရကြာလာမယ် version 1နဲ့ကြည့်ကြည့်ပါလို့နော် reset
reset က version 1 ဆိုတာနေနေအမြောက်သူ action နဲ့ဘာနဲ့ထည့်လာတာကျွန်တော်ဒါတွေမလို့ဟောဒါမလို့ဘူးဆိုတော့ကမလို့ဟုတ်တယ်အဲ့တော့နေအောင်နောက်တစ်ခုကြည့်လိုက်အောင်နောက်တစ်ခုကြည့်လိုက်အောင်မယ်navigation 5 version 5ဒီမှာတခုတော့ရှိမှာထင်တယ် index 0 ਨੇ ဒီလိုလေးကြီးရတာပဲ action တော့မဟုတ်ဒါလေးတစ်ချက်ဖတ်ကြည့်မယ် type below common action name key param import reset reset param เนี่ยဒါကြီးမပါပါဘူးဒီလိုမဟုတ်ဘူးဒါရက်ရှုပ်တယ်ဒါပါတော့ရတယ်ဆို common action တွေပါတယ်ထပ်ထည့်သုံးနေရတာအဲ့ဒါမလိုဘူးရေတကယ်တမ်း reset ပြတော်လဲ action နဲ့လာခဲ့တာ action မလိုချင်ဘူး version 5ကိုပဲပြno longer actively maintain နေမရတော့ဘောနော်နောက်ဒီထက်မှာ reset လို့ရိုက်ပြချင်မှာ rct reset hello moving line လည်းတော်တော်ဆူဆူပါပဲ movie screen new screen configure passing parameter to route header button navigation lifestyle next step limitation tab navigation authentication flow support area custom android back button preventing going back call of function ဒီကောင်ဟိုအဖြစ်တယ်ဗျ parameter တွေကိုရအောင်လေလို့react navigating navigation ဒီဘက်ရောက်တာပဲဒီဟာကအဆင်မပြေဘူး reset ကိုလိုက်ရှာရမယ် version 4နဲ့ version 5နဲ့အဲ့ version တစ်ခုနဲ့တစ်ခုကြာမှာတော်တော်တိုင်ပန်နေတာဒီထဲမှာရှိတာဒီဟာလေးပဲဒါဒါက action ဖြစ်နေ version version ဒါနေနေလား push pop pop to top replace လည်းမတော့ဘူးအဲ့တော့ကျွန်တော်မှတ်မိတာလေးရေးလိုက်မယ် navigation dot reset index index 0ဒါမျိုးရေးတာအဲ့တော့အဲ့နားလေးကိုခေါ်သွားမယ် action name မဟုတ်ဘူးဒါတွေမဟုတ်ဘူးဒါတွေမဟုတ်ဘူးဟောဒီမှာတွေ့ပြီ route name ဒါမျိုးလားကျွန်တော်အလွတ်တော့ရတယ်ဒါမဲ့ရှာပြခြင်းပါ stack overflow ကတော့လို့မရတာလား line မကောင်းတာလား okay အဲ့ဒါစောင့်နေနေကျွန်တော်လက်လေးနဲ့ရေးကြည့်အောင်ပေါ့နော်ဘယ်လိုရေးရမလဲဆိုတော့ဒီ navigate က history ကြာတယ်ကျွန်တော် history မကြံရဘူး navigation dot သူက reset လို့တာမှာ reset navigation dot reset okay ဒီမှာရပြီအဲ့ဒီမှာဒါပဲကောင်းတယ်လေးပဲကုချလိုက်အောင်မယ်
shit တော့ကြပါဒါလေးမှတ်ထားလိုက်ပေါ့ navigation or reset index 0 route name ညာရဒီနေရာမှာ name ဆိုတဲ့နေရာမှာပြောင်းမလဲအောင်မယ်သူက reset ချမှာသူက index ကို0အနေနဲ့ reset ချမှာဘယ်နေရာ background ကို reset ချမှာလဲဆိုတော့တော့ဒီနာမည်နေရာမှာဘာလို့သူက calculate လို့ပေးထားတဲ့ screen နာမည်ကျွန်တော်ကဒီကောင် home screen ဒါလို့ရေးရမှာ navigation or reset land ချမှာပါလဲဆိုတော့သူရဲ့ index ကို0တယ်ဆိုလို့ဒါကသူရဲ့ history မကြံခဲ့တော့ဘူးဆိုဒီ home ဆိုတဲ့ကောင်ကလုံးဝကျွန်တော် app ရဲ့အစပဲဆိုတော့ကျွန်တော်ဒီ application ဝင်ဝင်ချင်းဒီကောင်ကအစဖြစ်သွားပါတယ်ဆိုပြီးတော့ reset ချလိုက်မှာ okay ကျွန်တော်ဒါလေးကို save လိုက်မယ် save ပြီးတော့ရင်ကျွန်တော် app ကိုတွားကြည့်အောင်ပြီးတော့ refresh နဲ့ကြည့်လိုက်မယ်အလုံးလေးလဲတယ်ပြီးတော့ဒီကိုရောက်တယ်ပြီးတော့ကျွန်တော်ကဒါကို backlog နဲ့ပြန်ထွက်ကြည့်မယ် app tab နဲ့လုံးဝအပြင်ထွက်သွားပြီတွေ့တယ်နော် okay ဒီထက်ဝင်လိုက်မယ်ဒီ cloud နေမယ်ဒီနောက်ကိုရောက်မယ်ကျွန်တော် refresh ပြန်လုပ်ကြည့်မယ်အလုံးလဲတယ်လဲပြီးတော့ရင် home screen ကိုရောက်တယ်ပြန်ထွက်လိုက်မယ်တခါလေးလုံးဝအပြင်ထွက်သွားပြီ okayကျွန်တော်ဖြစ်ချင်တဲ့ behavior ဒီဟာပဲခုနကလို backlog နဲ့ထွက်လာရင်ဒီ app loading screen ရောက်ပြီးတော့အဝိုင်းတော့မလဲတော့ပဲနဲ့ရက်နေရမျိုးကျွန်တော်မလိုချင်ဘူးအဲ့ဒါဘာဖြစ်လို့ရက်နေရလဲဆို navigation တော့ navigate ကြောင့်ရက်နေရကျွန်တော် navigation တော့ navigate ကမလိုချင်တော့ဘာလို့လဲဆို backlog နဲ့ရင် app ထဲကိုလုံးဝပြန်ထွက်သွားဖို့လိုတယ်လေနော်ခုနကဒီ screen မှာရောက်နေအဝိုင်းကလဲနေတော့မပြီးတော့ user ရှိလားမရှိလားလေဒီကောင်ကပြန်ပြီးမစစ်ပြီးတော့အဲ့မှာပြဿနာတက်ပြီးတော့ဒီနားမှာရက်နေရောတစ်ချိန်လုံးအဲ့ဒါမျိုးမဖြစ်စေရဘူးပေါ့နော်မဖြစ်ရအောင်ကျွန်တော်ဒါလေးကိုရှင်းရှင်းလေးလေးရေးမှာဆိုရင်ဒီလိုမျိုးရေးရမယ် Okay ဒါမျိုး navigation dot reset အစအနေဖြင့်ရေးပြမယ်ဆို navigation dot reset ဆိုတာကပါတယ်ဆိုတော့ function ဖြစ်ပါတယ်သူက function မှာ function ထဲမှာသူကပါတယ် function မှာသူကအထက်မှာ object နှစ်ခုရှိတယ် variable sorry property နှစ်ခုရှိရပါတော့ property နှစ်ခုကိုသူကပါတယ်ရေးလဲဆို object နဲ့ရေးတယ်အဲ့တော့ဒီတွန်ကွင်းလေးတစ်ခုထည့်ရမယ်တွန်ကွင်းထဲမှာပါပါပါလဲဆိုတော့နောက်ထပ်က index ပါတယ်သူရဲ့ property တစ်ခုက index တစ်ခုက index ကိုပါထားလဲဆိုတော့တုံရလို့ထားပလိုက်တယ်ပြီးတော့နောက်တစ်ခုက route လမ်းကြောင်းပေါ့နော် initial route name နဲ့အတူတူပဲ route ဆိုတဲ့လမ်းကြောင်းဘယ်ကောင်အောင်သုံးပါလဲဆိုတော့သူကတောင်ခွင်းနဲ့ပြီးတော့လက်သေးခွင်းနဲ့ name array ပုံစံနဲ့ရေးတာမလို့သူ့ကိုစရလာခြင်းနဲ့ home လို့ရေးပလိုက်ပါလဲဆိုတော့ဒီကောင် home ကိုသွားကျင်တာဖြစ်တဲ့အတွက် home စရလာခြင်းဒီအဲ့တော့သူ့ရဲ့ဒီ code ရဲ့ database ကပါလဲဆိုတော့ user ရှိလားမရှိလားစစ်တယ်ရှိရင် user ရှိလားမရှိလား on off station မှာ check လက်စစ်လိုက်တယ် user ရှိသွားပြီဆိုတာနဲ့ console.log က user id ကိုသွားမယ် user id console.log မှာ user id ဖော်ပြပေးမယ်ဒီမှာ user id ပြပေးတယ် set visible ကို force ပေးလိုက်တယ်ဒီကောင်ကို force ပေးလိုက်တယ်ပေါ့ animate အလုံးလည်းမလဲတော့ပြီးတော့နောက်တစ်ခါ navigation.reset reset လုပ်ပြလိုက်တယ် reset လုပ်ပြလိုက်တယ်ဆိုကြရကျွန်တော်ဒီ screen ကိုဘယ်လိုမှပြန်ပြီးရောက်စရာအကြောင်းမသိတော့ backlog နေလည်းပြန်မရောက်တော့ဘူး okay ရမလားအဲ့ဒါဟုတ်ကျွန်တော်အဲ့တော့ log out ရင်ထွက်လိုက် log out ထွက်လိုက် log out ထွက်ပြီးသားရင်ကျွန်တော်ဒါကို login refresh ပြန်လုပ်လိုက်မယ် no user ဖြစ်တဲ့ login screen ကိုရောက်သွားတယ် login screen မှာလည်းကျွန်တော်က backlog နဲ့နှိပ်ပြီးတော့ပြန်ထွက်လာရင်ဘာဖြစ်သွားလဲဆိုတော့ဒီ loading screen မှာပြန်ရက်နေပြန်ရောက်အဲ့တော့သူ့ကိုလည်းဒီမှာလာပြီးတော့ navigation dot reset ပြန်လုပ်ပေးရမယ် navigation dot navigate ကနေ reset အနေနဲ့ပြန်လုပ်ပေးရမယ်အဲ့တော့သူ့ကို login လုပ်ကြည့်ပြီးလားပြီးတော့ save လိုက်မယ် okay ဒါဆိုရင်ပြန်သွားကြည့်အောင်အလုံးလဲတယ်ပြီးတော့ဒီနောက်ရောက်တယ်ကျွန်တော်အခုဒီနေရာနေ backlog နဲ့ထွက်လာမယ်ဘာဖြစ်သွားမလဲ app tab နဲ့လုံးဝထွက်သွားမယ် okay နော်ဒါသူရဲ့ behavior အခုအမှန်ပေါ့အမှန်တိုင်းပဲ a@gmail.com ပြီးတော့နောက်တစ်ခုကကျွန်တော် login ဝင်လိုက်မယ် 123456 login ဝင်လိုက်ပြီဆိုရင်လည်း login cloud နှိပ်လိုက်မယ် login cloud နှိပ်လိုက်ရင်ကျွန်တော်ဒီ home screen ကိုရောက်သွားမယ်ပေါ့နော် home screen ရောက်သွားမယ်ကျွန်တော် backlog နဲ့တစ်ချက်ပြန်ထွက်လိုက်မယ်အားလုံးဝထွက်သွားပြီ okay ဒီမှာတို့လည်းအဆင်ပြေသွားပြီ refresh ပြန်လုပ်ကြည့်မယ်ဝိုင်းလေတဲ့ဒီကိုရောက်တယ်အဲ့ဒီဘက်ကနေသွားပြီးတော့
log out ထွက်လိုက်မယ် log out ထွက်လိုက်ပြီသူက home screen ကိုတစ်ချက်ရောက်သွားတယ်တွေ့လား home screen ကိုရောက်ပြီးတော့မှ login ကိုရောက်သွားကျွန်တော်အဲ့ဒါမကြိုက်ဘူးအဲ့တော့ဘယ်လိုလုပ်ရမလဲဆိုတော့ log out ထွက်တဲ့ clip လိုက်ရှာကြအောင် log out ထွက်တဲ့ clip ကဒီ home screen ထဲမှာ navigation သူကဘယ်နာလေးမှာလဲဆိုတော့ log out ထွက်တဲ့ clip က home screen ထဲကဒီ clip လေးကိုနှိပ်လိုက်ပြီးတော့ home screen မဟုတ် sorry profile screen ထဲမှာပေါ့ profile screen ထဲကဒီမှာ sign out ထွက်ပြီးတော့ဒီမှာ navigation or navigate home ဖြစ်နေတာတွေ့ရမှာသူက navigation or navigate home မဟုတ်ခဲ့တယ်ဘာလုပ်ရမလဲဆိုတော့ reset navigation to log out ထွက်ပြီးဆိုကြရအထက်ဟာကြီးွယ်မရှိတော့ဘူးတခါတည်း login sign in နောက်ပဲခေါ်သွားမယ် profile ဒီမှာလာပြီးတော့ navigation or navigate home မဟုတ်ပဲね navigation or navigate reset login ဒါလို့ဖြစ်ရမယ်โอเคကျွန်တော်ဒီမှာကလည်း login ဝင်ပြီးသွားတယ်လည်းအတူတူပဲသူကဘယ်ကိုခေါ်သွားပြီးမလဲဆို reset ကိုတခါတည်း home screen ကိုခေါ်သွားပြီးရမယ်အဲ့တော့ login screen သွားမယ် login screen မှာဒီမှာပဲ navigation or navigate home ဒီ home မဟုတ်တော့ပဲね navigation or reset login ပြန်ကုန်မလားကျွန်တော်ဗျာ login ဝင်ပြီးသွားတယ်ဒီ screen ကိုပြန်မလားသေးကျွန်တော်အဲ့လိုဖြစ်ရမှာโอเคကျွန်တော် login ပြန်ဝင်လိုက်မယ် @gmail sorry ပဲရောက်သွားတယ် @gmail.com ပြီးတော့10345 login နှိပ်လိုက်ပြီနှိပ်လိုက်ပြီဆိုတာနဲ့ချက်ချင်းလုံးဝဟိုဘက်ကပျောက်သွားပြီကျွန်တော်ဒီ back load ထွက်လိုက်တာနဲ့လုံးဝအပြင်ဘက်ကိုတခါတည်းထွက်သွားမယ်ဒါ to flow ပြီးတော့ကျွန်တော်ဒီဘက်မှာ close ရှိမယ်ဒီ close နှိပ်ပြီးတော့ log out နှိပ်လိုက်မယ်ဆိုတာနဲ့တခါတည်းဒီ screen ကိုချက်ချင်းတိုင်အောင်သွားမယ် okay တော့ဟိုဘက်ကိုဘယ်လိုမှမရောက်တော့ရမလား login screen မှာရောက်ပါမယ်ဒါမှအတိတ်ပဲရှိမှာပေါ့ okay အဲ့ဆိုရင်ဒီနှိပ်ကပါလဲဆိုတော့ navigation တော့ reset navigation or navigate ရဲ့ behavior navigation ရဲ့ behavior ရည်ရလုံးဝမဖြစ်တဲ့ဟာတွေမဖြစ်အောင်ကျွန်တော်လုပ်တဲ့ဟာပေါ့ဒါလေးမှတ်ထားလဲပေါ့ navigation or reset ဆိုတာပါလဲဆိုတော့လက်ရှိဘယ်ကနေလာခဲ့လဲဆိုတော့ history ကိုဖြောက်ပလိုက်တယ် reset ချလိုက်တယ်သူက index ကို0အနေနဲ့ထားပလိုက်တယ် index 0ဆိုတာစာမျက်နှာ block ကိုရောက်သွားပြီလေပေါ့အဲ့ဒါမျိုးကျွန်တော်ကအဲ့ဒါစာမျက်နှာဘယ်ဟိုမှမရောက်ဘဲနဲ့ဆက်ဆက်လာခြင်းစာမျက်နှာပြတဲ့ index 0ဆိုပြီးထားလိုက်တယ်ဘယ်ဟာကိုထားချင်တာလဲဆိုတော့လမ်းကြောင်းဒီလမ်းကြောင်းကလမ်းကြောင်းအနေနဲ့နေညီလာခြင်း login ဆိုပြီးထားချင်တာဒါပဲ navigation တော့ reset ဒီလိုမျိုးလုပ်ပြီးလဲဟုတ်ပြီနော်အဲ့တော့ကဒါက navigation တော့ reset ပင်နာမှထည့်ရမလဲကို app ရဲ့ behavior တွေမကောင်းတဲ့နေရာတွေမဖြစ်စေချင်တဲ့နေရာတွေမဖြစ်တဲ့နေရာတွေအကုန်လုံးမှလိုက်ထည့်ရမှာပေါ့ဟုတ်ပြီနော်အဓိက login ဝင်ပြီးသွားရင်home screen ကိုရောက်ပါမယ် back load နဲ့ login ကိုပြန်မရောက်ရတော့တခါတည်းပြီးထွားတယ်အဲ့ဒါမျိုး okay เนาะ okay အဲ့ဒါဆိုရင်ကျွန်တော်ဒီသင်ခန်းစာဒီလောက်ပဲ